ဆက်တယ်မှာလေဒီအပုံးလေးပါလေငါဖြစ်နေတော့လေအဲ့ဒါဘယ်လိုလုပ်ထားလဲခင်ဗျအဲ့ဒါတော့ကြားတယ်အတိုင်းပဲဟုတ်ကဲ့ကျွန်တော်လည်းပဲညအတီရောက်တာလေဟုတ်ကဲ့ဘာလေးဘယ်လုပ်ထားသေးလဲခင်ဗျညကျွန်တော်ရှိရတော့ဘာမှမလုပ်ရသေးဘူးဟိုကတော့အောက်ကဘာလေးပြောထားသေးလဲပေါ့နော်ဘယ်သူအတန်းကြီးရှိလဲဘယ်လိုလဲအဲ့ဒါတွေတော့မပြောပါဘူးဟုတ်ဟုတ်အဲ့ဒါတွေတော့မပြောဟုတ်ကဲ့အဲ
ီအခုဘုံဟုတ်ဒါတော့လုံးမှာပေါ့ဒီတော့ဖြစ်ဖြစ်ဒီဖြစ်ပြီးမှတော့စွန်းသားကြီးကတော့လောက်ရမှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့လောလောဆယ်လုံချိုးလေးပါတုံးမြင့်ထားလားခင်ဗျအဲ့ဒီမှာအဲ့ဒါကတော့လုံချိုးလေးပါတော့လုံနေမှာပါနော်ဟုတ်ဒီဖြစ်ခင်ဗောဘာဘာနဲ့သုံးသက်ချင်းသေးလဲဒီလိုမျိုးအော်တိုက်ခိုက်ပါဘူးဒီလိုတွေဖြစ်နေတော့ကျွန်တော်ပြင်နေမှာတည်တဲ့အတိုင်းလေဟိုဒီညင်အင်းချမ်းမှုနဲ့ဖုံးပြိုးရေးကိုလုပ်နေတယ်ဒီလိုတွေတခုတခုဖြစ်နေတဲ့အခါကျတော့ဒီဟိုလုပ်ချင်တဲ့ဒီညင်အင်းချမ်းမှုနဲ့ဖုံးပြိုးမှုတွေကတော့အများကြီးနှောင့်ယှက်ဖြစ်တာပေါ့ပြည်သူတွေအတွက်လည်းအများကြီးကက်ကဲဖြစ်တာပေါ့နော်အဲ့ဒီအတွက်တော့ဒါစိတ်မကောင်းဘူးပေါ့အလုံးဝိုင်းဝန်းပြီးတော့တည်တည်ငြိမ်ငြိမ်နဲ့ဖုံးပြိုးမှုတွေကိုတကယ်လုပ်တဲ့ပြည်နယ်ဖြစ်နေပြီးတော့လုပ်နိုင်ဖို့အတွက်ကတော့အလုံးဝိုင်းပြီးတော့လုပ်ဖို့ပေါ့ပေါ့ပါတယ်